ချေကိုရောဒီနေ့အိမ်ပြန်နောက်ကြမယ်ကွာမြမအမြင့်ဆုံး plan plan 3G 4G internet မြမကွန်ပျူတာလုပ်ငန်းရှင်များအသင်းကစီစဉ်ကျင်းပတဲ့ MCBA Quiz 2000 Something ပြိုင်ပွဲနဲ့စူပေးပွဲအခမ်းအနားကို August 20ရက်နေ့က MICT Park မှာကျင်းပခဲ့ပါတယ် MCBA Quiz ပြိုင်ပွဲကိုတိုင်းနဲ့ပြည်နယ်အသီးသီးမှာကျင်းပနေတာဖြစ်ပြီးရန်ကုန်မှာတော့၄ချိန်မြောက်ကျင်းပခဲ့တာဖြစ်ပါတယ် MCBA Quiz 2000 Something ပြိုင်ပွဲကနေမြန်မာနိုင်ငံ IT လောကမှာကျွမ်းကျင်တဲ့နည်းပညာရှင်တွေပေါ်ထွက်လာဖို့နဲ့ရှင်ပြိုင်မှုကနေ Teamwork နဲ့အလုပ်လုပ်တတ်ဖို့ရည်ရွယ်နေတာဖြစ်ပါတယ်။ MCBA Quiz ပြိုင်ပွဲဝင်ဖို့ကျောင်းသူကျောင်းသားတွေအနေနဲ့ကျောင်းစာတွေကိုလေ့လာရတာမျိုးတွေရှိလို့သက်ဆိုင်ရာဘာသာရပ်တွေကိုသီးသန့်လေ့လာစရာမလိုအောင်အဆင်ပြေသလိုပြိုင်ပွဲကနေရမယ့်လက်မှတ်ကအလုပ်ခံရဖို့အထောက်ပံ့ပေးမှာဖြစ်ပါတယ်။ဒီကျောင်းမှာသင်တဲ့ဘာသာတွေလေးလေ့လာဖြစ်တဲ့အပြင်ကိုဒီ subject တွေကိုပဲလေ့လာပြီးသားဖြစ်သွားတာပေါ့။နောက်တချို့ဆိုရင်ကျောင်းတက်နေနေကိုပဲကျွန်တော်တို့ဒီစာမုတ်ခွဲတွေဝင်ဖြေတာရှိပါတယ်။ဖြေတော့ဒီလက်မှတ်တွေပါတခါလဲသူရသွားတာပေါ့လေ။ရသွားတော့အလုပ်ကင်ခွင့်လန်းဆိုတာကတော့ကျွန်တော်တို့ကဒါဒီလက်မှတ်တွေရှိထားမယ်ဆိုရင်ကိုကြိုက်တဲ့ line ကိုကို dream ဖြစ်ရင်ဖြစ်တယ်လို့ကိုရည်မှန်းရည်မှန်းတယ်လို့ဆက်သွားမှာပေါ့လေ။ဒီနေ့မှာတော့အဖွဲ့ပေါင်း48ဖွဲ့တည်းကရေးပြအောင်မြင်ခဲ့တဲ့28ဖွဲ့လာရောက်ဖြေဆိုခဲ့ပြီးနောက်ဆုံးမှာအဖွဲ့5ဖွဲ့ကိုသာရွေးချယ်မှာဖြစ်ပါတယ်။နောက်ဆုံးရွေးချယ်မှုမှာပထမရရှိမဲ့အဖွဲ့ကတော့အော်တိုဘာလမှာပြုလုပ်မဲ့ National Level အဆင့်ကိုတိုင်းနယ်ပြည်နယ်6ခုကပထမဆုရသူတွေနဲ့ဆက်ပြီးရှင်ပြိုင်ရမှာပါ MCBA Quiz 2000 Something မေးခွန်းတွေကပညာရပ်ဆိုင်ရာမေးခွန်းတွေဖြစ်ပေမဲ့လည်းကျောင်းကသင်ခန်းစာတွေပါတယ်လို့ပြင်ပဗဟုသုတတွေကိုလည်းမေးထားပါသေးတယ်ဒါကြောင့်ပြိုင်ပွဲဝင်သူတွေအနေနဲ့လေ့လာပြီးမှသာဖြေဆိုလို့ရတာကြောင့်သူတို့တွေရဲ့လေ့လာမှုပိုင်းတိုးတက်လာနိုင်တယ်လို့ဆိုလာသူကဦးအောင်ပြည့်ဟင်းပါID နဲ့ပဲမှာပေါ့နော်ဟိုကျွမ်းကျင်တဲ့ ID ပညာရှင်တွေပေါ်ထွက်လာဖို့ရဲ့နောက်ဟိုဗမာပြည်မှာတင်ကြားရေး system ထဲမှာ teamwork တွေကနည်းနည်းလေးအားနည်းတယ်ပေါ့စာတင်တဲ့အချိန်မှာလေအဲ့တော့ဒီလိုမျိုးဒီမှာဆို3ယောက်တစ်ခွက်ပြိုင်ခိုင်းတာဖြစ်တဲ့အတွက်သူတို့ teamwork တွေရမယ်နောက်ပိုင်းအလုပ်ဟို career development ဘာညာအဲ့အတွက်ပါကျွန်တော်ယူရပါတယ်